အားလုံးမင်္ဂလာပါဘူဂျုံဝဲနိပညာ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ပေါ့နော်ဒီကွန်ပျူတာတစ်လုံးဝယ်တော့မယ်ဆိုရင်ကျွန်တော်တို့ကတည်ထားတဲ့အချက်လက်လေးတွေကိုဒီဗီဒီယိုသင်ခန်းစာဖိုင်လေးနဲ့အတူနောက်ထပ်သောဗီဒီယိုဖိုင်လေးတွေမှာအပိုင်းလေးတွေခွဲပြီးတော့ကျွန်တော်ရှင်းပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးအရင်လုပ်ထားပေးဖို့တောင်းဆိုပါတယ်ကဲဒါဆိုရင်တော့ကျွန်တော်ဒီ PowerPoint မှာစာစီထားတာရှိတာပေါ့နော်စာစီထားတာရှိတယ်အဲ့ဒါဘာလို့လဲဆိုတော့ကွန်ပျူတာတစ်လုံးမှာပါဝင်တဲ့အစိပ်ပိုင်းတွေပေါ့နော်ကွန်ပျူတာတစ်လုံးမှာပါဝင်တဲ့အစိပ်ပိုင်းတွေကဘာဖြစ်မလဲပေါ့နော်ပထမဆုံးကြတော့ processor or CPU processor လို့လည်းခေါ်တယ် CPU လေးလည်းခေါ်တယ်ပေါ့နော် number 2အနေနဲ့ကြတော့ motherboard number 3အနေနဲ့ကြတော့ memory ပါ memory RAM လို့လည်းခေါ်တယ်နောက် number 4ကကြတော့ hard disk number 5ကကြတော့ floppy drive number 6ကြတော့ video graphic card number 7ကြတော့ keyboard number 8ကြတော့ mousepad number 9ကြတော့ casing number 10ကြတော့ monitor ဆိုပြီးတော့ပေါ့နော်အထူးကအစိပ်ပိုင်း10ခုရှိပါတယ်တဲ့နော်နောက်ထပ်ကောဘာတွေရှိသေးလဲဆိုတော့အများကြီးရှိပါသေးတယ်ဒီမှာအထက်ပါအချက်လက်များအပြင် multimedia အတွက်သုံးစွဲနိုင်ရန်အတွက် CD RAM drive များ DVD RAM drive များ CDRW drive read write ပေါ့နော် W ဆိုတာ write R ဆိုတာ read နောက်ပြီးတော့ combo drive ရှိမယ် DVD drive ရှိမယ် CDRW ရှိမယ် DVD-RW ရှိမယ် DVD read ရှိမယ် DVD write ရှိမယ်ပေါ့နော် sound card ရှိမယ် speaker ရှိမယ်အဲ့ဒါတွေအပြင်ကျွန်တော်တို့ကကွန်ပျူတာတစ်လုံး RAM ဖို့အတွက်ကိုဘာတွေလိုအပ်သေးလဲဆိုတော့နောက်ထပ်ဒီဟိုပါပေါ့နော်UPS တို့နောက်ထပ်အများကြီးရှိပါသေးတယ် UPS လိုတယ်နောက်ပြီးတော့ power supply လိုတယ်ပေါ့နော်အဲ့ဒါတွေဒါပေမဲ့အဓိကကျွန်တော်တို့ကနေပြီးတော့ဒီ processor တို့ motherboard တို့ memory တို့ hard disk တို့ floppy drive တို့ video graphic card တို့ keyboard တို့ mouse တို့ casing တို့ monitor တို့ဆိုတာလည်းမဖြစ်ပါမယ့်အရာတွေဖြစ်ပါတယ်နောက်ပြီးတော့အခုနပြောတော့တယ်ကျွန်တော်ဒီဟိုပါပေါ့နော် power supply ဆိုတဲ့ဟာပေါ့နော် power supply ကလည်းအရင်အရေးကြီးပါတယ်လို့နော်ဒုတိယဟိုပါပေါ့နော်ပထမဆုံးကျွန်တော်တို့ကပါဝင်တဲ့အစိပ်ပိုင်းကိုပြောပြပြီးတော့ရေးဆိုတော့ဒီသင်ခန်းစာထက်မှာအဓိကတော့ CPU အကြောင်းကိုCPU အကြောင်းကိုပြောပြမယ်ပေါ့နော်ကွန်ပျူတာတစ်လုံးရဲ့အရေးကြီးဆုံးအပိုင်းအရေးကြီးဆုံးကွန်ပျူတာတစ်လုံးရဲ့အရေးကြီးဆုံးအစိပ်အပိုင်းနော်ကွန်ပျူတာတစ်လုံးရဲ့အရေးကြီးဆုံးအစိပ်ပိုင်းဖြစ်ပါတယ်လက် CPU ကို motherboard ပေါ်မှာတက်ဆင်ရပါတယ် CPU ထုတ်လုပ်သည့်ကုမ္ပဏီများအနက်Intel ရဲ့ AMD ရဲ့တို့မှာအထင်ရှားဆုံးဖြစ်ပါသည်လက် Intel CPU တို့ AMD CPU တို့ကကြတော့နာမည်ကြီးတယ်လို့ခေါ်တာဖြစ်ပါတယ်နော် Intel ကုမ္ပဏီရဲ့ CPU ကုမ္ပဏီရဲ့ကတကမ္ဘာလုံးမှာဈေးကွက်အများစုကိုပိုင်ဆိုင်ထားပါတယ်လက် Intel နဲ့ AMD ပေါ့နော်Intel ကုမ္ပဏီကနေ Celeron Pentium processor series 2မျိုးကိုထုတ်လုပ်လျက်ရှိပါတယ်တဲ့ Intel ကုမ္ပဏီကကြတော့CPU series 2မျိုးထုတ်ပါတယ်Celeron နဲ့Pentium ဆိုပြီးတော့ပေါ့နော်2မျိုးထုတ်ပါတယ်တဲ့နော် Celeron processor အမျိုးအစားအားစာရိုက် email ပို့ရှင်စရင်း software များအသုံးပြုခြင်းပညာရေးနဲ့သက်ဆိုင်သော software များအသုံးပြုနိုင်ပါတယ်တဲ့Pentium processor ဆိုတာနောက်တစ်မျိုးပေါ့နော် Pentium processor အမျိုးအစားမှာနဲ့ Celeron processor များထပ်ပိုမိုလျင်မြင်ပါတယ်တဲ့Pentium processor အမျိုးအစားများမှာဂိမ်းကစားလိုသူများ photo editing လုပ်တဲ့လူတွေနောက်ပြီးတော့ video editing လုပ်တဲ့လူတွေ multimedia ရဲ့နောက် internet စသဖြင့်တို့လျင်မြင်ဆိုအသုံးပြုလို့သူများအတွက်ရည်ပြီးတော့ Pentium processor အမျိုးအစားကိုထုတ်ကြပါတယ်တဲ့နော် processor အမြန်နှုန်းအား AZ Haspen တိုင်းတာပါတယ်တဲ့ပထမဆုံးထုတ်လုပ်ခဲ့သော Pentium processor speed မှာ60 MHz မှယခုနောက်ဆုံး Pentium 4မှာ3.4 GHz အထိထွက်ရှိနေပြီဖြစ်ရာယခင်60 MHz ထက်အစား40ကျော်ပုံမှန်မြန်ဆန်ပါတယ်တဲ့နောက် slide တစ်ခုတော့ကြည့်မှာပေါ့နော်processor များမှာလက်နော် processor များမှာလက် internal speed external speed ဆိုပြီးတော့2မျိုးရှိပါတယ်တဲ့
processor မှာ internet speed external speed ဆိုပြီးတော့နှစ်မျိုးရှိပါတယ်တဲ့ internet speed ကိုသာအဓိကထားပြောမယ်ဆိုရင်ဥပမာအထက်စာပိုက်ပါ Pentium 3.28 GHz မှာ internet speed ဖြစ်ပြီး၎င်း၏ external speed မှာ800 MHz ဖြစ်ပါတယ်တဲ့ internet speed မှာအလုပ်လုံးဆောင်နိုင်မှုအမြန်နှုန်းဖြစ်ပြီးexternal speed မှာ processor ထက်နှိကွေးသော memory မှာအချက်လက်များကိုလုံးဆောင်ရမှာအသုံးပြုပါတယ်တဲ့ Precise bus FSB ပေါ့နော် Precise bus FSB ဟုလူသိများပါတယ်ဥပမာ Pentium 4.3.2 GHz FSB မှာ800 MHz ဖြစ်ပါတယ်processor များမှာ to cache ဟုခေါ်သော ultra fast memory အားထည့်သွင်းထုတ်လုပ်ထားပါသည်၎င်း၏လုံးဆောင်ချက်မှာ memory မှာတည်အချက်လက်များအား processor သို့ပို့ဆောင်ရမှာ processor မှာအလုံးဆောင်နိုင်မှုလျှံမြင်သဖြင့်စောင့်ဆိုင်မှုမရှိစေရန်ကြားခံယာယီတိုးလောင်ဌာနအဖြစ်အသုံးပြုရန်ဖြစ်ပါတယ်တဲ့ processor မှာ to cache ကြားခံတိုးလောင်ဌာနမှာတည်အချက်လက်များကိုယူဆောင်၍တွဲချက်မှုများပြုလုပ်ပါကလျှံမြင်သော processor နှင့်နှိကွေးသော memory အကြားကွာဟမှုကိုကျင်းမြောင်းသွားစေပါသည်တဲ့နော် Intel Pentium 2 CPU ဆိုပြီးတော့ဒီမှာကြည့်မယ်နော် internet speed range ကဘယ်လောက်လဲ Intel Pentium 2 CPU က internet speed range က233 MHz ကနေ450 MHz ပါတယ်ပေါ့နော် Precise bus ကကြတော့66 MHz ကနေ100 MHz to cache ကကြတော့256 KB ပါတယ်တဲ့နော်နောက်ထပ် slide တစ်ခုကိုကျွန်တော်ကြည့်အောင်လေ့လာကြည့်အောင်Intel Pentium 3 CPU မှာကြတော့မြင့်တော်ပြီပေါ့နော် Intel Pentium 3 CPU နော်internet speed range မှာ450 MHz to 1.26 GHz ထိပါတယ်Precise bus ကြတော့ FSB ကြတော့100 MHz to 133 MHz to cache 256 KB or 512 KB ပေါ့နော် Intel Pentium 4 CPU မှာကြတော့ internet speed range က 1.3 GHz ကနေ 3.4 GHz ထိပါတယ် FSB မှာ400ကနေဘယ်လောက်ထိဖြစ်သွားလဲဆိုတော့533 800 MHz ထိပါတယ်ပေါ့နော်to cache ကကြတော့256ကနေ512 1MB 2MB ထိကိုပါလာတယ်တဲ့Intel Celeron CPU မှာကြတော့ internet speed range ကြတော့266 MHz ကနေ 2.80 GHz ထိပဲရပါတယ်လေ FSB ကကြတော့ up to 400ပေါ့နော်to cache ကကြတော့128 KB 256 KB ထိပါပါတယ်ဥပမာ Pentium 2.4 GHz ဒီ FSB 533 MHz to cache 1.24 KB 1 MB ပေါ့နော် Pentium 4 2.2 B GHz ဒီ533ကနေ512ပါဝင်တဲ့ဖြင့်2.4A ဒီ 2.4B ထက်ပုံမောလျှံမြင်ပါတယ်လေနော်1.24 KB 1 MB ထိကိုပါတဲ့အတွက်သူကPentium 2.4A ဒီ Pentium 4.2B ထက်နေပြီးတော့ပို့ပြီးတော့မြန်ဆန်ပါတယ်လေ Celeron 2.4 GHz ဒီ FSB 400နဲ့ to cache 128သာပါဝင်တဲ့ဖြင့် Pentium 2.4A GHz နဲ့နှိုင်းယှဉ်ပါက internet speed တူတော်လဲ FSB နဲ့ to cache ပါဝင်မှုအရာလျှံမြင်မှုဇနှုန်းကွာခြားမှုရှိနိုင်ပါသည်တဲ့သူက Pentium နဲ့ Celeron မှာအကောင်းတာကြတော့ Pentium 2.4A GHz ကနေပြီးတော့ဒီတခြားပေါ့နော် Celeron တို့နဲ့Pentium 2.4B နဲ့ဆိုင်အများကြီးသူကသာပါတယ်လေအဲ့ဒါကြောင့်မလို့သူကပစ္စည်းပိုကောင်းတော့တဲ့အတွက်ပို့ပြီးတော့မြန်ဆန်မှုတွေရှိတော့တဲ့အတွက်သူကဘာဖြစ်မလဲဆိုတော့ပို့ပြီးတော့ဇဲနှုံမြင့်တော့တာပေါ့နော်
နောက်ထပ်တစ်ခုကျွန်တော်တို့အသေးစိတ်လေ့လာရမှာကကွန်ပျူတာဈေးကွက်မှာရောက်ရှိနေတဲ့အဓိက Intel Company ထုတ် Pentium 4 processor နမူနာအချို့ကိုကျွန်တော်တို့လေ့လာလို့ရှိရင်တော့ Intel Celeron 1.2 ရှိမယ်ဒါတွေကကြတော့ကျွန်တော်မဖတ်ပြတော့ဘူးပေါ့နော် Intel Celeron 2.26D ရှိမယ် 2.4D 2.53D ရှိမယ် Intel P4 เนาะ Pentium 4ကိုပြောတာเนาะ P4 Pentium 4 1.6 ရှိမယ်2.4 ရှိမယ်2.4ပေါ့เนาะဒီမှာအသေးစိတ်ကိုလေ့လာကြည့်လို့ရပါတယ်ကျွန်တော်ဒီမှာရေးပေးထားတာရှိတာပေါ့เนาะအဲ့ဒါလေးတွေကိုလည်းကျွန်တော်အသေးစိတ်နောက်ထပ်ပေါ့เนาะသင်ခန်းစာလေးတွေမှာကျွန်တော်အသေးစိတ်ရှင်းပြဖို့လေးရှိပါသေးတယ်ဒီမှာပေါ့เนาะကျွန်တော်ဒီဘူဂျုံရဲ့နိပညာ YouTube channel ကို subscribe လုပ်ထားလို့ရှိရင်ကျွန်တော်တင်သမျှသင်ခန်းစာတွေကမိတ်ဆွေများရဲ့ဒီ notification နေရာကိုရောက်ရှိမှာဖြစ်ပါတယ်သို့မဟုတ်ကျွန်တော်ရဲ့ YouTube channel ကိုဝင်ပြီးတော့လေ့လာကြည့်ပေါ့နော်ဖြစ်ဖြစ်ချင်းလေ့လာတော့လို့ရှိရင်ကျွန်တော်ကွန်ပျူတာနဲ့ပတ်သက်ပြီးတော့အကုန်လုံးနားလည်တော့မှာဖြစ်ပါတယ်ကဲဒါဆိုရင်တော့နောက်ထပ်စာမျက်နှာတစ်ခုကကြတော့ကျွန်တော်ဒီဒါလေးပေါ့နော်ဒီဘက်မှာကြတော့အထက်ပါ processor speed စာရွယ် hyper threading technology ပြန်ထုတ်လုပ်လာခဲ့ပါသည်လေနောက်ထပ်စာမျက်နှာတစ်ခုကိုဝင်အောင် hyper threading technology ဒီလေ software application များစွာကိုအချိန်တစ်ချိန်တည်းတွင်တပြိုင်နက်တည်းကင်တွဲဆောင်ရွက်နိုင်တဲ့ဖြင့်memory များစွာလိုအပ်သော Adobe Photoshop ကဲ့သို့သော photo editing software 3D animation software များကိုကင်တွဲဆောင်ရွက်သည့်အခါအချိန်တိုတစ်ခုအတွင်းအလုံးများကိုလျင်မြင်စွာပြုစုစေနိုင်ပါသည်ဆိုလိုချင်တာကဒီနိပညာတွေနဲ့လုပ်ထားတဲ့အတွက် 3D animation software တွေကိုအသုံးပြုတဲ့မိတ်ဆွေများနောက်ပြီးတော့ photo editing လုပ်တဲ့မိတ်ဆွေများ video editing လုပ်တဲ့မိတ်ဆွေများအတွက်အရန်ကိုအလုံးကောင်းတာပေါ့နော်ပထမဆုံးထုတ်လုပ်ခဲ့တဲ့ Pentium Pro processor မှာ423 pin 180 nm process ပါတယ်အဲ့ဒီနောက်ကြတော့488 pin ကိုထုတ်တယ်နောက်ထပ် LGA 995 90 nm process ရဲ့နောက်ပြီးတော့ Pentium 4 CPU များကိုအသစ်ထပ်မံထုတ်လုပ်လာခဲ့ကြတာပေါ့နော် Hyper Threading Technology အထက်မှန်ပြုပြင်၍ Dual Core Technology နိပညာသုံး CPU များလည်းထပ်မံပြီးတော့ထွက်ရှိလာပါတယ်လေ processor ဒီ Intel Company ထုတ်ဖြစ်ပါက Celeron or Pentium နော်ဝေယူလို့သူမှမင်းမြန်းသင်သည့်အချက်များဥပမာကိုကကွန်ပျူတာတော့ဝယ်တော့မယ်ပေါ့နော်ကွန်ပျူတာတော့ဝယ်မယ်ဆိုရင်ကျွန်တော်တို့ကprocessor Intel Company ကထုတ်လုပ်တယ်ဆိုရင်ကျွန်တော်တို့ကမေးရမှာဒီ CPU ကဒီ CPU က Celeron လား Pentium လားအဲ့လိုမျိုးမဲပြီးတော့ကြည့်ပေါ့နော် Pentium ဆိုရင်ပိုကောင်းတယ် Celeron ဆိုရင်တော့နည်းနည်းညံ့တာပေါ့နော် processor ရဲ့အမြန်နှုန်းကဘယ်လောက်လဲ processor ရဲ့အမြန်နှုန်းကspeed ဘယ်လောက်လဲဒါ speed 3.2 လားသို့မဟုတ် 3.8 လားဒါလေးကိုကျွန်တော်တို့ကမြန်ပြီးတော့ကြည့်လို့ရတယ် FSB ကဘယ်လောက်လဲ FSB အမြန်နှုန်းကဘယ်လောက်လဲအပေါ်မှာရှင်းပြခဲ့တယ်2 cache ကဘယ်လောက်လဲ socket က4.8သို့မဟုတ် socket LGA 9.5လား support hyper threading technology လားဒါလေးတွေကိုကျွန်တော်တို့ကကွန်ပျူတာဝယ်လို့ရှိရင်မေးမြန်းရမယ်ပေါ့နော်ကဲဒါကတော့ကျွန်တော်အခုဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာရှင်းပြပေးတော့တာကြတော့ CPU နဲ့နေပြီးတော့ကျွန်တော်တည်ထားတဲ့လောက်ကိုမျှဝေပေးတော့တာပဲဖြစ်ပါတယ် CPU ဆိုတာ Central Processing Unit CPU ကိုဘယ် company ကနေထုတ်လဲ Intel company လားသို့မဟုတ် AMD company လားပေါ့နော်တကဘာလုံးကို CPU နဲ့ပတ်သက်ပြီးတော့ဖြန့်ကျက်ထားတဲ့ company နှစ်ခုရှိတယ် Intel နဲ့ AMD ပေါ့နော်အဲ့ဒီ company ကနဲ့အဲ့ဒီ company နှစ်ခုကနေထုတ်လုပ်တဲ့ CPU များသည့်ကမ္ဘာစကွက်ထဲမှာတအားကိုအသုံးများနေကြတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီဗီဒီယိုဖိုင်လေးထဲမှာ CPU နဲ့ပတ်သက်ပြီးတော့ဘယ် company ကနေထုတ်လုပ်တယ်ဆိုတာကိုဆိုတာနဲ့နောက်ပြီးတော့ဘယ် CPU နံပါတ်တွေကမြင့်လေပေါ့နော်ဘယ် CPU တွေကနေပြီးတော့အခုနောက်ဆုံးထိထုတ်ထားကြလဲဆိုတာကိုကျွန်တော်တို့လေ့လာရတာပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော် YouTube channel ကို subscribe မလုပ်သေးဘူးဆိုရင် subscribe လည်းလုပ်ခဲ့ဖို့လေးတောင်းဆိုပါတယ်အားလုံးမင်္ဂလာရှိသောညနေခင်းလေးဖြစ်ပါစေခင်ဗျာ